မင်္ဂလာပါခင်ဗျာအော်တိုဝါ22ရက်နေ့ကကြောက်ဖြူမြေပုံနဲ့စစ်တွေမြို့နယ်တွေပါဝင်ရခိုင်ပြည်နယ်ကိုဝင်ရောက်တိုက်ခိုက်ခဲ့တဲ့ဂရိမုံတိုင်းကြောင့်လူပေါင်း190ကျော်သေဆုံးပြီး3000ကျော်အုံးမဲ့အိမ်မဲ့ဖြစ်ခဲ့ပေမဲ့စစ်အစိုးရကတော့အဲ့ဒီဒေသတွေမှာရွေးကောက်ပွဲကိုဆက်ပြီးကျင်းပသွားမယ်လို့သိရပါတယ် လေးဘေးဒဏ်စိုးစိုးဝါးဝါးခံလိုက်ရတဲ့မြို့နယ်တွေဖြစ်တဲ့ကြောက်ဖြူနယ်မြေပုံမြို့နယ်တွေမှာရွေးကောက်ပွဲကိုခိတ္တချွေဆိုင်ပြီးဖို့ရခိုင်တိုင်းသားများတိုးတက်ရေးပါတီ RNDP ကရွေးကောက်ပွဲကော်မရှင်ကိုပြီးခဲ့တဲ့လ29ရက်နေ့ကတောင်းဆိုခဲ့ပေမဲ့လည်းတစုံတရာအကြောင်းပြန်ခြင်းမရှိဘူးလို့ပါတီတောင်ရှိသူတဦးဖြစ်တဲ့ဦးသာလောင်ကပြောပြပါတယ် ကျွန်တော်တို့29ရက်ခြေလာပိုင်းကဥက္ကဋ္ဌပြင်ပါတယ်မြေပုံနဲ့ကြောက်ဖြူနယ်မြို့တွေကို ແລະຊື່ສັງຜູ້ຕໍ່ໄປແລ້ວແມ່ນບຽນແນ່ບໍ່ຕໍ່ມາບາຈົ່ງກະມາບຽນມາຜູ້ເຈົ້າຈານແນ່ທຸກຄູ່ໄປແລ້ວຍະກົກຜູ້ນໍຊຸບຜູ້ອະສິນຊິຊຸບຕໍ່ຈານແນ່ທຸກຄູ່ມາໄປແລ້ວຍາບາແລ້ວປ່ຽນລຸເລພິມາຫມໍຜູ້ລໍເລຈະທະມິດຊາຜູ້ຊັນລຸນີ້ເດນີ້ຜູ້ຕໍ່ອຫມູ່ກາລຸນີ້ເດອັນລຸຄັກເຄບາ မုံတိုင်းသိကြေးရွာတွေမှာအစားအသောက်ရိတ်ခါတွေမလုံလောက်တဲ့အပြင်ကျန်းမာရေးစောင့်ရှောက်မှုအကူအညီတွေလိုအပ်နေတဲ့ကြားကပဲကျန်းဖွတ်ပါတီကဒုက္ခသည်တွေစီကနေလူဦးရေစည်းရင်းကိုလိုက်လံကောက်ယူနေတယ်လို့ကြောက်ဖြူမြို့နယ်အပိုင်းမြို့ချောင်းကျွန်းကြေးရွာဘက်မှာလည်းအလှူရှင်တွေလှူဒန်းထားတဲ့ဆံတွေကိုကျန်းဖွတ်ပါတီကအလွဲသုံးစားပြုလုပ်နေတဲ့ဆိုတဲ့သတင်းတွေလည်းကြားရပါတယ် ခုလိုမုံတိုင်းကြောင့်ဒုက္ခမျိုးစုံရောက်နေတဲ့အချိန်မှာပဲရေကောက်ပွဲရက်ကလည်းနီးကပ်လာတာကြောင့်မုံတိုင်းသိမ်ဒေသတွေကရေကောက်ပွဲကော်မရှင်နဲ့ဒေသခံအာဏာပိုင်တွေကတော့ဒုက္ခသည်တွေအတွက်ကူညီကယ်ဆယ်ရေးလုပ်ငန်းတွေထက်မဲယုံစောက်ဖို့ပြင်ဆင်နေတဲ့ဆိုတဲ့အကြောင်းသိရပါတယ်ခင်ဗျာ